ရဲတပ်ဖွဲ့ကနာမည်ကြီးဖုန်ကြီးကျောင်းတစ်ကျောင်းရဲ့ကုတီတန်ကကိုဖွင့်ချလိုက်တဲ့အခါရေခဲထိတာအပြည့်အရက်ပြားလီထွက်လာမယ်လို့ဘယ်သူထင်မှလဲ ဟာတကယ်မယုံနိုင်စရာမြင်ခွင့်ပဲနော် ဟုတ်ပါအဲ့ဒီရက်ပြားတွေတင်မကဘူးကွန်တုံးဒီချောစီတွေနဲ့နောက်ဆုံးပေါ် iPhone 17နေပါထွက်လာတာလေ ဟိုလေဘာသာရေးဆောင်တစ်ခုထဲမှာဒီလိုပစ္စည်းတွေတွေ့ရတာကတော်တော်လေးကိုတုံ့လောက်စရာကောင်းပါတယ် ဒါပေါ်ဒီကနေ့ကျမတို့ရဲ့အသေးစိတ်လေးလာသုံးသပ်ခုကတော့2026ခုနှစ်မတ်လ20ရက်နေ့မှာထုတ်လွှင့်ခဲ့တဲ့ထိုင်းနိုင်ငံ Channel 8 YouTube သတင်းဌာနရဲ့ထိလန်းဖွယ်ရာသတင်းမတန်းတစ်ခုကိုတွားရောက်ဆွေးနွေးမှာပါ ဟုတ်တယ် ထိုင်းနိုင်ငံ Jorangaron ဒေသမှာရှိတဲ့နန်းနယ်ကြီးဖုံးတို့ကြီးကျောင်းတစ်ကျောင်းကယာရူကြီးမားတဲ့ဖုံးရင်းနေပါကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးကြတဲ့ဖြစ်အကြောင်းပါပဲ ဒီသတင်းကိုကြည့်လိုက်ရင်အပေါ်ယံသတင်းဆိုးတစ်ခုလောက်သာထင်ရပြီမဲ့တေချာစူးစမ်းကြည့်တဲ့အခါအဖွဲ့အစည်းတွေအတွင်းကအာနာပါဝါကိုဘလို့အလွဲတုံးစားလုပ်ကြတယ်လဲဆိုတဲ့ရန်တရားကြီးတစ်ခုလုံးကိုတွေ့ရမှာပါ ။အော်ဆိုတော့ကျမတို့ကသတင်းကိုချီးပဲပြန်ပြောပြမှာမဟုတ်ဘူးပေါ့ အတေးကြပဲဗျာကျွန်တော်တို့ဒီကနေ့တွားမဲ့ဥတီချက်ကဒီလောက်ဆိုးရွားတဲ့ကိစ္စကြီးကိုနဲ့ချီပြီးဘလို့ဖုံးကွယ်ထားနိုင်ခဲ့တယ်လဲဆိုတာကိုလေ့လာမှာပါပြီးတော့ခွင့်ရချိုးတဲ့သူတွေကိုအမျက်ထုတ်ဖို့အတွက်ယုံကြည်မှုဆိုတဲ့အရာကိုလက်နက်တစ်ခုလိုဘလို့အတုံးချသွားတယ်လဲဆိုတာတွေကိုအရေးမြတ်ပေါ်အခြေခံပြီးခွဲခြမ်းစိတ်ဖြာသွားမှာပါ ။ဒီဖြစ်ရကတကယ်ကိုရုပ်ရှင်ဇာတ်လမ်းတစ်ပုဒ်လိုပါပဲ။2026ခုနှစ်မတ်လ9ရက်နေ့မှာထုတ်ပြန်တဲ့ဖောင်းဝရနဲ့အတူရဲတပ်ဖွဲ့ကဒီနာမည်ကြီးကျောင်းကိုဝင်ရောက်စီးနှင်းခဲ့တယ်ပေါ့နော် ဟုတ်တယ်အဓိကဖန်ဆီးခံရတာကဘာတူတွေလဲ ။ကျောင်းထိုင်ဖုံးတီးရဲ့အတွင်းမှုဖြစ်သူဖေယာတွန်နဲ့ဖေယာတာဆိုတဲ့ဖုံးကြီးနှစ်ပါပါ။သူတို့ကျောင်းကိုနည်းနည်းပြောရရင်သူတို့ဟာမနေ့တနေ့ကမှရောက်လာသူတွေမဟုတ်ဘူးလေ။ ကွင်းဝါကတွေကစာပြီးစနစ်ကြော်ကြအောင်တန်ငန်းဝတ်လာခဲ့သူတွေလို့တရင်မှဆူထားတယ်နော် ဟုတ်ပါတယ်ဒါပေမဲ့သူတို့နေတဲ့ကုတီချဲမှာတွေ့ရတဲ့မြင်ကွင်းကတော့လုံးဝတခြားကပါတစ်ခုလိုပဲစောစောကပြောခဲ့သလိုအရက်ဘီယာတွေကွန်ဒုံးတွေပြင်လျှို့ဝှက်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေပါဝင်တဲ့ကွန်ပျူတာတွေကိုပါတွေ့ကြရတာပါ တကယ်ကိုဆိုးရွားလို့နေဗျ တရင်မောက်ဖော်ပြချက်အရာဆိုရင်သူတို့ဟာဘာအလုံးမလုပ်ဆရာမလိုပဲလေအေးပေးဆက်အပြည့်ဆိုဖာအကြီးကြီးတွေနဲ့အခမဲ့စားတော့နေထိုင်ခဲ့ကြတာလေပြည်သူတွေရဲ့လူတန်းကိုယ်တွေနဲ့လျှို့ဝှက် VIP club တစ်ခုလိုဇိမ်ကြကြနေထိုင်ခဲ့ကြတာ ဟိုလေအဲ့ဒီစနစ်ကြော်ဆိုတဲ့တတန်ကအရန်အရေးကြီးတဲ့အချက်တစ်ခုဗျ ဘာဖြစ်လို့လဲ အချိန်ကြာလာနဲ့မြသူတို့ဟာအဖွဲ့အစည်းရဲ့အိုးမြစ်တီအားနေချက်တွေကိုတည်တည်ချာချာနားလေသွားကြတယ်ပေါ့နော်ပြီးတော့အတွင်းမှုဆိုတဲ့ယာတုကလည်းတာမန်မိုးကုန်လေကျောင်းရဲ့အုတ်ချိုးရဲ့ရနေရာကိုတိုက်ရိုက်ကြိုက်တဲ့ခွင့်ရထားတဲ့နေရာမျိုး အော်ဆိုတော့သူတို့ကအဲ့ဒီပါဝါကိုတုံးပြီးသူတို့ရဲ့ကိုတီကိုဘတော်မှဝမ်စီစီရဲ့တဲ့အလုံးပိတ်ခန့်တက်တစ်ခုလိုဖန်တီးလိုက်တာပေါ့ မှန်ပါတယ် ဒါပေမဲ့စဉ်းစားစရာတစ်ခုရှိလာတယ်လုံခြုံတဲ့ခန့်တက်ကြီးမဲ့ထားပါတော့ဆိုဖာအကြီးကြီးတွေရဲကဲသေးတာတွေနောက်ဆုံးပေါ် electronic ပစ္စည်းတွေအရက်ပီယာတွေဆိုတာလေဓာတ်နေအလိုလိုကြလာမှမဟုတ်တာ ဒါပါဗျာ